ဟယ်လိုအလုံးမင်္ဂလာပါရှင်မြေချန်နယ်လေးကနေပြီးတော့ပြန်နေကြိုဆိုလိုက်ပါတယ်ဒီနေ့တော့မိကစိတ်ကလေးစားမှာစိတ်ညီနဲ့လုံးဝမထွက်အောင်လို့မိချက်တဲ့နီးလေးကိုလာပြီးတော့မျှဝေပေးတာပါရှင်ပထမဦးဆုံးနေမိကစိတ်ရဲ့အဆုတ်ပေါ့နော်ဒါစိတ်ရဲ့အဆုတ်ကိုတပြားလေးနဲ့ရိုက်ပြီးတော့ပို့ပြီးတော့ထုတ်နဲ့စားလို့ကောင်းအောင်လို့လေခုန်နေတဲ့ဟာတွေကိုပြားလေးနဲ့ရိုက်လို့ရိုက်ပေးပါမယ်နော်အဆုတ်ချက်တဲ့နေရာမှာဒီတိုင်းဓာတ်နဲ့လေးပြီးတော့ချက်လိုက်တာထပ်စားလို့ရှိရင်ဒီလိုမျိုးဓာတ်ပြားလေးနဲ့ရိုက်ပြီးတော့အဲ့လိုရိုက်ပြီးတော့မှလီးပြီးတော့ချက်တာပို့ပြီးတော့ကောင်းနေပေါ့နော်ဓာတ်ပြားနဲ့ရိုက်နေရင်လည်းအဲ့ဒီအဆုတ်ကိုလက်ကလေးနဲ့ဖိကြည့်ပါပိကြီလို့မြင်နေသေးရင်တော့ဒါတိတ်ပြီးတော့မရသေးဘူးနော်အဲ့လိုပိကြီနဲ့လေခုန်နေတဲ့ဟာလေးတွေမရှိတော့ဘူးဆိုလို့ရှင်တော့ဒါကလီးလို့ရပြီးတော့ပူစားကောင်းတဲ့အဆုတ်ကလေးကိုရမှာပေါ့နော်ကဲပြီးလို့ရှိရင်တော့အသေးလေးတွေကိုလည်းအနေတော့တုံးလေးတွေတုံးပေးလိုက်ပြီးတော့မလိုအပ်တဲ့ဘေးကအကြည့်ချွဲတွေကိုဖေးထုတ်လိုက်ပါမယ်ဒါကတော့တရွတ်ရွတ်ပေါ့နော်တရွတ်ရွတ်ရဲ့ဘီနာကမလိုအပ်တဲ့အကြည့်ချွဲတွေကိုလည်းလီးထုတ်လိုက်ပြီးတော့တရွတ်ရွတ်ကိုနေတော့တုံးလေးတွေတုံးပြီးပါမယ်အသားထဲမှာဆိုလို့ရှိရင်စိတ်သားကတော်တော်ညီရင်အထဲမှာပါတယ်ပေါ့နော်အဲ့ဒါကိုမှအနံ့ပြအောင်လိုရတာကလည်းနည်းနည်းတော့လက်ဝင်ပါတယ်ဒါပေမဲ့ဒီနီလန်းလေးရမယ်အများနဲ့တုံးနေချာနီလန်းလေးပေါ့နော်အဲ့ဒါကြောင့်မလို့လာပြီးတော့မျှဝေပေးတာပါရှင်ဒါကတော့ယူနုလေးပေါ့နော်ယူနုပေါ်ကအကြည့်ချွဲတွေကိုခွာလိုက်ပါတယ်ကဲပြီးရင်တော့ကလီစာတွေကိုစေးပါမယ်ပထမနီလန်ကတော့မိကဒီထဲကိုတမင်စာစွန်နဲ့ပဲမုတ်တစွန်ထည့်ပြီးတော့ဒီကလီစာတွေကိုနေပေးလိုက်တယ်ပေါ့နော်ပြီးရင်တော့ရေထည့်တယ်ရေထည့်ပြီးတော့နှစ်မိနစ်လောက်စိတ်မြင်နှပြေပေါ့နော်ဒီရေနဲ့စေးတယ်စေးပြီးတော့စကားနဲ့စစ်ချလိုက်တယ်စစ်ချပြီးတော့ရေနဲ့ထထခါခါထပ်ပြီးတော့ပြန်ပြီးစေးတယ်ပေါ့နော်ဒုတိယတစ်ခေါက်စီးတာကတော့မိကတံမြသည်နဲ့စီးတယ်ပေါ့နော်တံမြသည်စားလျှောက်သည်ကိုအသုံးပြုလို့ရှိရင်လည်းရတယ်ပေါ့နော်ရှင်လကိုင်တက်စားလို့ရှိရင်လျှောက်သည်တို့တံမြသည်တို့နဲ့စီးတာပို့ပြီးတော့နန်းသက်ပို့ကင်းတယ်ပေါ့နော်ပြီးရင်ရေမထည့်ပဲနဲ့နေပြီးရယ်ပြီးတော့မှရေနဲ့လိုက်ပြီးတော့နောက်ကနေပြန်ပြီးတော့နောက်ထပ်သုံးရေလောက်ထပ်ပြီးတော့စီးတယ်ပေါ့နော်ကဲဒီသုံးတိတိကျကျစီးထားတဲ့ကလီစာလေးတွေကိုရေစစ်ထားပေးလိုက်မယ်ပေါ့နော်တတိယနီလန်တစ်ခုအနေနဲ့ကတော့မိကရင်းနှီးတဝတ်တည်ထားတယ်ရင်းနှီးစုလာလို့ရှိရင်အဲ့ဒီရင်းနှီးလေးကိုတံမြသီးညှစ်ထဲတယ်ပေါ့နော်တံမြသီးညှစ်ထဲပြီးသွားရင်တော့စေးချောတန့်စင်ထားတဲ့စိတ်ကလေးစားလေးတွေကိုထည့်ပြီးတော့မိကအဖုံးလေးအုပ်တယ်အဖုံးလေးအုပ်ပြီးတော့3မိနစ်လောက်ပြုတ်ပစ်ထားလိုက်တယ်ပေါ့နော်ကဲသူ့ရဲ့အထက်ရရှိတဲ့သွေးတွေကိုအောင်ပြုတ်ပစ်ထားလိုက်တာပေါ့နော်ကဲ3မိနစ်နေလို့ရှိရင်ဒါကိုစကားနဲ့ပြန်စစ်တယ်ဒီစကားကစေးပြီးသားနော်ပြန်စည်းလာပြန်စည်းထားတဲ့ဟာစကားလေးတွေကိုစစ်ချလိုက်ပြီးလို့ရှိရင်ဒါနောက်ထပ်ရေကို3ချိန်လောက်စေးပြီးတော့ရေကိုစစ်ထားပြလိုက်ပါတယ်ဒါဆိုရင်ညီနှုတ်ထပ်ပါဆိုတော့လုံးဝမထွက်ဘူးပေါ့နော်ကဲရေစစ်ထားပြီးတဲ့ကလီစာတုံးလေးတွေကိုအရသာနေတယ်နွဲ့မှုထဲတယ်ကြက်သားမှုထဲတယ်အင်းချုံမှုကတော့ထုံးစံတိုင်းလက်ဖက်စာစွန်နဲ့ဇုံဝတ်ထဲတယ်ပြီးနည်းနည်းထထဲတယ်ပေါ့နော်ပြီးစားကလည်းလပစာစုံနဲ့ဇုံဝတ်ထည့်တယ်။ကဲပြီးသွားရင်တော့ဒါအရင်နှစ်ပေါ့နော်စက်သွန်နီးလှီဟာလေးကိုထည့်ပြီးတော့နေတယ်။အယောင်တင်မုတ်ကိုလပစာစုံနဲ့နှစ်စုံသုံးပြီးတယ်။မဇလာနဲ့ချက်မှဖြစ်တဲ့ကြောင့်မလို့ငံပြားကြီးလုံးဝမသုံးပါဘူး။ဒါမိအမြဲတမ်းလေးပြောရပေါ့နော်။မိကမဇလာချက်နဲ့မစလာနဲ့ချက်တဲ့ဟင်းနေဆိုလို့ရှိရင်ငပြိုင်ထဲသုံးလို့မရှိပါဘူးရှင်။အရသာရေးနှံအောင်နေဝေးထားလိုက်မယ်။ကဲဒါဆိုရင်စချက်မယ်နော်။စီထဲ့မယ်။ချက်သွန်ဖြူနဲ့ကျင်းထောင်းတာလေးထဲ့မယ်။အနံ့လေးကိုမွေးလာတဲ့အထိကိုစီတတ်မယ်။ချက်သွန်ဖြူနဲ့ကျင်းလေးကျွတ်သွားပြီဆိုလို့ရှိရင်အရသာနှက်ထားတဲ့စိတ်ကလီစာလေးတွေကိုထဲ့မယ်။ထဲ့ပြီးတော့အရင်ဦးဆုံးဒီဟာအနံ့လေးပုံမှုအောင်လို့ကြက်သွန်လေးလည်းနွမ်းသွားအောင်လို့အရင်လုံးပေးလိုက်မယ်ပြီးရင်အဖုံးလေးအုပ်ထားမယ်10မိနစ်လောက်ပဲပေါ့နော်ကဲအမွှေးအနံ့နေနေကတော့ကရဝေးရဲ့နှစ်ရွက်ရဲ့တချပိုးကောက်တစ်ခုရဲ့ပေါ့နော်ပြီးသွားရင်တော့စိတ်သာချက်ရင်3နေကြမဆလာလေးကိုလက်ဖက်စာစွန်နဲ့ဇုံဝတ်လောက်ထည့်ပြီးသွားလို့ရှိရင်တော့ဒါလေးကိုထပ်ပြီးတော့လုံပေးလိုက်တယ်ပေါ့နော်ကဲပြီးသွားရင်တော့ရေထည့်မယ်ရေလေးထည့်ပြီးတော့တည်ထားပေးလိုက်ပါမယ်အဖုံးလေးအုပ်ပြီးတော့ပေါ့နော်
ကဲဒါလေးကတော့ကိုလောက်ထားတဲ့ဟာတွေပေါ့နော်စောစောနာကစိတ်ဓာစိတ်ဓာတာလီးဓာတာတို့အဲ့ဒါတွေကိုပြန်ပြီးတော့ဆေးကြောရတယ်ပေါ့နော်ဒီထဲမှာတော့ဒီဟာလေးပဲပြတာတာပေါ့နော်နောက်မှဆေးရတာတော့အများကြီးပဲပေါ့နော်ပေစင်ကလည်းနေ့တိုင်းဆေးရပါတယ်ဘာဖြစ်လို့လဲဆိုပိုးမွှားတွေရမ်းများတယ်ပေါ့နော်ကဲပြီးလို့ရှိရင်အရှိမသားတော်မောင်တွေသမီးတော်တွေကိုအစာသွားကျွေးရင်းနဲ့စိတ်ဓာအိုးချက်တာလေးကိုစောင့်နေပါတယ်ကဲဒါကတော့နှစ်ရီမြောက်ပေါ့နော်နှစ်ရီဆိုတဲ့အခါမှာတဒုံးလောက်တော့ယူပြီးတော့မြည်ကြည့်လိုက်တယ်။ Okay နူးပြီဆိုတဲ့အခါကျတော့စီလေးပြန်အောင်လုပ်လိုက်တယ်ပေါ့နော်။ကဲဒါဆိုရင်တော့လုံးဝအနက်မညီတဲ့အနက်မွှေးမွှေးလေးနဲ့အုံနုံနယ်လေးနဲ့မွှေးမွှေးလေးနဲ့ပေါ့နော်။တင်းတင်းလေးနဲ့အရန်ကိုစားကောင်းနဲ့စိတ်ကလေးစားဟင်းလေးကိုရရှိပါပြီရှင်။ဒီနီးလေးတိုင်းလိုက်ပြီးတော့ဆက်စားကြည့်ပါနော်။ကြည့်ရှုပြီးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်။ Thank you for watching. Bye bye.